ချင်းနိုင်ပေါင်းတရာအတွင်း Alliance Arena ကွင်းပုံတူတိဆောက်ခဲ့သူဘောလုံးကွင်းဒီဇိုင်းအသေးလေးတွေဖန်တီးထုတ်လုပ်သူ Engineer David Winney ဟာဘန်ယူနစ်အသင်းအိမ်ဝင်းဖြစ်တဲ့ Alliance Arena ကွင်းကိုနိုင်ပေါင်းတရာအတွင်းဖန်တီးတိဆောက်ခဲ့ပါတယ်ဒေးဗစ်ဟာပုံစံလေအတွက်အချိန်၄ရက်ပဲပေးခဲ့ပြီးကိုယ့်ရဲ့အလင်းပေးစနစ်ကအစစနစ်တကျတည်ဆောက်ခဲ့ပါတယ်။ဘန်ညူးနဲ့အတင်းအိမ်ဝင်းအဖြစ်အသုံးပြုနေတဲ့ Alliance Arena ကွင်းဟာပလိတ်သက်9000ဝန်းဝန်းဆံပြီးဂျာမနီမှာဒုတိယအကြီးဆုံးဘောလုံးကွင်းဖြစ်ပါတယ်။ Alliance Arena ကွင်းကို2003ခုနှစ်ကနေ2005ခုနှစ်အထိနှစ်နှစ်ကြာတည်ဆောက်ခဲ့ရပြီး2005မေလ30ရက်နေ့မှာဖွင့်လှစ်ခဲ့ပါတယ်။ကွင်းတည်ဆောက်မှုကုန်ကျစရိတ်ကတော့ယူရို286မီလီယံအထိရှိခဲ့ပြီးအထွေထွေကုန်ကျစရိတ်တွေနဲ့ပေါင်းလိုက်ရင်ယူရို340မီလီယံအထိရှိတယ်လို့သိရပါတယ်